ဒီမှာတော့ကျွန်တော် Facebook video ရဲ့ background sound တွေကို copyright ထိမထိကိုဘယ်လိုစစ်ရမလဲဆိုတာရယ်ပြီးတော့ copyright ထိထားတဲ့ music နဲ့ပဲတင်ကျင်တယ်လို့ restore audio မလုပ်ဘဲနဲ့ဘယ်လို twist တုံးပြီးမှတင်လို့ရမလဲဆိုတာကိုပြောပြပေးပါမယ်ကျွန်တော်တင်ကျင်တဲ့ video ကို upload video လုပ်လိုက်မယ်ဒီမှာခဏစောင့်ပြီးတော့ကိုထည့်ကျင်တဲ့ title description တွေထည့်မယ်ပြီးရင် thumbnail ရွေးမယ်ပြီးရင်ကျွန်တော် next ဆိုအောင်နှိပ်လိုက်မယ်ပြီးရင်ဒီမှာလည်း music တွေရွေးခိုင်းတဲ့အချိန်မှာကျွန်တော်ဘာမှမလုပ်သေးဘူး next ကိုနှိပ်လိုက်မယ်အဲ့ဆိုရင်ဒီမှာ copyright check ဆိုတာပေါ်ပါပြီ copyright content was not detected in your video လို့ပေါ်ရင်ကျွန်တော်ရဲ့ background sound က copyright မထိပါဘူးကဲ copyright ထိတာဆိုရင်ဘယ်လိုပြလဲဆိုတော့ဒီမှာဒီလိုပြပါတယ်အဲ့ဆိုရင်ကျွန်တော် video background sound က copyright ထိတယ်ဒီတခြင်းနဲ့ပဲတင်ကျင်တယ်ထက်လည်းမပြင်ကျင်တော့ဆိုရင်ကျွန်တော်ဘယ်လို twist တုံးရမလဲဆိုတော့ကျွန်တော်ခုနကလိုပဲ upload လုပ်လိုက်မယ်လုပ်ပြီးရင်ကျွန်တော် title တွေပါထည့်မယ်ထည့်ပြီးရင်ကျွန်တော် next ကိုနှိပ်လိုက်မယ်copyright check ဆိုရဲအစင်မရောက်ခင်မှာဒီမှာဆိုရင် audio ဆိုတာပါတယ်အဲဆိုရင် Facebook sound ပပလေးကိုကျွန်တော်ထည့်လိုက်မယ်ဒါပေမဲ့ဒီမှာတော့ copyright ထိရဆိုတာပေါ်နေတော့မယ်ဒါပေမဲ့ကျွန်တော် post တင်လာတဲ့အချိန်မှာလုံးဝမမြူတော့ဘူးအဲလိုတင်လို့ရပါတယ် copyright ဘယ်လိုစစ်ရမလဲဆိုရင်ကျွန်တော် laptop နဲ့စစ်ရင်ရတယ်ဒါမှမဟုတ် phone နဲ့စစ်ချင်ရင်တော့ကျွန်တော် phone Chrome နဲ့ကနေ desktop site ဆိုတာကိုပြောင်းပြီးမှကျွန်တော် desktop mode နဲ့စစ်လို့ရပါတယ်ပြီးရင်ကျွန်တော် copyright free sound တွေကိုဘယ်လို download မလဲဆိုရင်ကျွန်တော် Facebook sound collection ဆိုတာရှိပါတယ်အဲ့မှာလည်းတွက် download လို့ရပါတယ်ပြီးရင်နောက်တစ်ခုကကျွန်တော် Pixel Base ဆိုရဲ website မှာလည်း download ရပါတယ်ဒီအခု video လေးလို့ like လုပ်လို့အဆင်ပြေလားမပြေလားဆိုတာလည်း comment မှာရေးထားပေးလို့ရပါတယ်ကျွန်တော် TikTok and YouTube ကိုလည်း follow and subscribe လေးလုပ်ပေးပါအောင်ဗျာ